robot တွေကို camera ဘက်မှာလည်းအသုံးပြုကြပါတယ် camera data ကို robot မှာ navigation တွေ cross planning တွေ cross planning ဆိုတော့ robot အနေနဲ့လမ်းကြောင်းတွေကို planning လုပ်ပြီးတော့ object တွေကို cross လုပ်တာဖြစ်ပါတယ်အဲ့ဒီကိစ္စတွေကိုလုပ်ဖို့အတွက်ကျွန်တော်တို့ camera တွေကိုနားလည်ဖို့လိုအပ်ပါတယ်အဲ့တော့ pixel value တွေနဲ့ coordinate တွေကို လေ့လာရမယ်ဒီအခန်းမှာတော့ camera calibrate လုပ်တာကိုလေ့လာကြပါမယ် image နဲ့ coordinate ကွာဝေးရဲ့ပတ်သက်မှုကိုလေ့လာတာကို camera calibration လို့ခေါ်ပါတယ်ဒီမှာသိရမှာက intrinsic နဲ့ extrinsic calibration မှာcamera ရဲ့ intrinsic property ဆိုတာတော့ camera lens ရဲ့ constant တစ်ခုပါပဲ intrinsic property မှာ image sensor dimension တွေပါတယ် number of row တွေ number of column တွေပါပါတယ် image plane တစ်ခုရဲ့ central pixel က image plane က focal point ဘယ်လောက်မှာထားလဲဆိုတာကိုဖော်ပြပါတယ်ဒါအပြင် desktop ဖြစ်သွားတဲ့မြောက်ပေါ်ကိန်းနဲ့လည်းသက်ဆိုင်ပါတယ် extrinsic property ကတော့ camera ကို wall frame ကနေဘယ်နေရာမှာတက်ထားလဲ transform ဘယ်လိုရှိလဲဆိုတာကိုလေ့လာတာဖြစ်ပါတယ်အနည်းချုပ်ပြောရမယ်ဆိုလို့ရှိရင် intrinsic property ဒီ focal length to side of bezel လို့နဲ့သက်ဆိုင်တယ်လို့ extrinsic property ဒီ robot ဒီ camera ရဲ့ဒီ camera frame ရဲ့ 3D location နဲ့ orientation တို့နဲ့သက်ဆိုင်ပါတယ်အခုဗီဒီယိုမှာတော့ intrinsic property ကိုလေ့လာကြမှာဖြစ်ပါတယ်အဲ့တော့ဒီ intrinsic property ကိုကျွန်တော်တို့ extrinsic property ကို calibrate မလုပ်ခင်မှာလုပ်ရမှာဖြစ်ပါတယ် camera calibrate လုပ်ဖို့ဆိုရင် camera နဲ့သက်ဆိုင်တဲ့ coordinate တွေကိုသတ်မှတ်ပေးဖို့လိုပါတယ်ဒါဆိုရင်ပုံမှာ camera ရဲ့ frame ရှိတဲ့နေရာက projecting center ဖြစ်ပါတယ်နော်ဒီမှာ point C ဆိုတာကတော့ဒီ image plane နဲ့ဒီအနီရောင် square နဲ့ရေးထားတဲ့ image plane နဲ့ဒီ projection center ရဲ့အကွာအဝေးfocal length နဲ့ပိုင်းခြားထားပါတယ်ကင်မရာမှာ sensor plane ခုရှိမယ် sensor plane နဲ့နော်ဒီ sensor plane နဲ့ဒီကင်မရာကြားက axis ကို z axis လို့ခေါ်ပါတယ်ယူပါတယ်ဒီကောင်ဒီ y axis ဒီကောင်ဒီ x axis ဖြစ်ပါတယ်အဲ့ဒါကြတော့ဒီ sensor plane မှာ pixel ရဲ့ row နဲ့ column တွေရှိပါတယ်အဲ့တော့ pixel ရဲ့ကျွန်တော်တို့ဒီ pixel sensor row ကဒီ sensor row ကဒီ x axis နဲ့ parallel ဖြစ်ပြီးတော့ဒီ sensor column ဒီ y axis နဲ့ parallel ဖြစ်တယ် z axis ပြီးတော့ဒီမှာ right hand rule ဖြစ်ပါတယ်အဲ့တော့ x axis ရဲ့ positive direction ကတော့ pixel မှာ row တွေဘယ်လောက်ကြီးတိုးသွားမလဲဆိုတာကိုပြပါတယ်နော်အဲ့တော့ y axis ဆိုရင်လည်းဒီတိုင်းပါပဲအဲ့တော့အလင်းတွေကနေတဆင့် sensor plane ပေါ်မှာ pivoted image တစ်ခုတက်ရောက်ပါတယ်ဒါက object ပါ m x y z ပါဒါကတော့ဒီမှာ image point မှာ x y မှာအဲ့တော့ခုနက directional x နဲ့ဒီဘက်ကဒီကောင်ကို u လို့သတ်မှတ်ပါတယ်ဒီကောင်ကို v လို့သတ်မှတ်တာပါ directional x နဲ့ directional u ပြီးပဲလေ directional y နဲ့ directional v ပြီးပဲလေပါဒီမှာ center point ရှိတယ် center point ဒီဒီကောင်ဒီ uc နဲ့ uv မှာကြားထဲမှာရှိတယ်ဒီကောင်ကို center point လို့သတ်မှတ်နိုင်ပါတယ်ဒီကြဆိုရမယ်ဆိုလို့ရှိရင် xy ရဲ့ origin ကc ဖြစ်ပြီးတော့နော် xy origin က c ဒီ point c ဖြစ်ပြီးတော့ဒီ yu ရဲ့ origin ကတော့ဒီမှာ0 y0 sorry u0 v0 ဖြစ်တယ်ဒီမှာ0 0ဖြစ်ပါတယ်နောက်တော့ sensor dimension ကတော့ကျွန်တော်တို့ဒီမှာ640 column နဲ့ဒီ column ကြီး640 column နဲ့480 row ဖြစ်ပါတယ်เนาะ480 row ဖြစ်ပါတယ်เนาะ row တွေ480ရှိတယ်လို့ဆိုပါတယ်ခုနက point C ရဲ့ကျွန်တော်တို့ location ကတော့ u equal to number of column by 2နဲ့ v is equal to number of row by 2နဲ့အနည်းဆက်ဆုံးဖြစ်ပါတယ်တကယ် point C ရဲ့ actual location နဲ့အနည်းငယ်ပေါ်လွင်လာပါတယ် point C ရဲ့တကယ် coordinate ကUC နဲ့ UC နဲ့ VC ဖြစ်ပါတယ်ဒီ central pixel ရဲ့ coordinate က intrinsic parameter နှစ်ခုဖြစ်ပါတယ် xy coordinate ကနေပြီးတော့
UV coordinate ကိုပြောင်းဖို့ဆိုလို့ရှိရင် sensor pixel ရဲ့ physical dimension ကိုတည်ဖို့လိုပါတယ်အဲ့ဒါခါကျတော့ဒီမှာ UC equal to UC plus x by width pixel ဖြစ်ပါတယ်အမှာ width က640 pixel V is equal to VC plus y by h pixel ဖြစ်ပါတယ်အဲ့ဒီပုံမှာဆိုလို့ရှိရင် object m ကနော် object m က x y z coordinate ရှိတဲ့ 3D screen မှာရှိပါတယ်နော်ဒီကောင်ကဘယ်လိုလဲဆိုတော့ reference ကဒီ camera frame ကနေရှိတာပါအဲ့ဒါကြတော့ဒီ 3D coordinate ကိုကနေ 2D coordinate ကိုပြောင်းချင်လို့ရှိရင် x is equal to x အသေးရောနော် x အသေးဆိုတော့နော် x အသေးဆိုတော့ x is equal to နော် focal length f h by z ဖြစ်ပါတယ်နော်y is equal to all y မှာနော် f is equal to y by z ဖြစ်ပါတယ်အဲ့တော့ဒီမှာနော်h y focal length h y z h y z နော်ဒီ focal length ဆိုတာဒီ unit တူဖြစ်ရပါလိမ့်မယ်နော်u နဲ့ v ကိုတော့ uc နဲ့ vc နဲ့ u နဲ့ v ကိုတော့ uc နဲ့ vc နဲ့နောက်တော့ကျွန်တော်တို့ဒီမှာဒီကောင်တွေကိုကြည့်ရင်ကျွန်တော်တို့တွက်လို့ရပါပြီနော်တွက်လို့ရပါပြီအဲ့ကနေကျွန်တော်တို့ကနောက်တစ်ခုကဘာတွက်လို့ရလဲဆိုတော့နော်ဒီမှာနော်နောက်တစ်ခုကနော် f is equal to f by h pixel fy is equal to f by w pixel ဆိုတော့ကကြတော့ဒီကောင်ကြီး f of h နဲ့နော် f of h နဲ့ fy တို့ကနော်pixel unit ရှိတဲ့တိကျ focal length ဖြစ်ပါတယ် fh fy နဲ့နော် fh fy နဲ့ uc vc fh fy နဲ့ uc vc တို့ဟာနော်ပါရာမီတာ၄ခုပဲဖြစ်ပြီးတော့ environment နော်ပါရာမီတာ၄ခုပဲသုံးပြီးတော့ environment မှာ uv coordinate ကိုတွက်ချက်နိုင်ပါတယ်ဒီ coordinate ကနေနော်ဒီ coordinate ကိုတွက်ချက်နိုင်ပါတယ်နော် camera calibration ကိုနော် camera နော်camera ကိုနေရာပြောင်းရွှေ့ပြီးမယ်ဒီ camera ကိုနေရာပြောင်းရွှေ့ပြီးမယ်နော်နေရာပြောင်းရွှေ့လိုက်ပြီးမယ်နော်နေရာပြောင်းရွှေ့လိုက်ပြီးမယ်ဒီ value တွေကတော့မပြောင်းလဲပါဘူးဒီ parameter တွေကိုပေါ်ထုတ်တာကနော် camera calibration ရဲ့ပထမအဆင့်ပါပဲဒါကို intrinsic CALI BRADION လို့ခေါ်ပါတယ်နော် intrinsic calibration လို့ခေါ်ပါတယ်ဒါတော့ homogeneous coordinate ကနေ 3D coordinate ကိုပြောင်းတဲ့ပုံမှာကျွန်တော်တို့ခုနကတော့ 3D coordinate ကို 2D coordinate ပြောင်းခဲ့တယ်z axis နော် z axis ကိုကျွန်တော်တို့ဖြောက်လိုက်တယ်အဲ့တော့ကျွန်တော်တို့ x is equal to focal length x အကြီးပိုင်း z အကြီးနဲ့ y is equal to focal length y အကြီးပိုင်း z အကြီး equation လေးဘယ်လိုဖြစ်လာလဲဆိုတာဒီကနေခြေရာခံနိုင်ပါတယ်z axis ကိုဒီမှာဆိုလို့ရှိရင် z axis ကိုသူက focal length အဖြစ်မှတ်ယူကြည့်မယ်ဆိုရင် z - 1ဖြစ်ပြီးတော့ကျွန်တော်တို့ formula ရယူလာပုံကိုဒီကနေလေ့လာနိုင်ပါတယ်